ခုဒီဗီဒီယိုလေးမှာကျွန်တော်တို့က Power BI ကိုဘယ်လို install လုပ်မလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။ဆိုတော့အရင်ဆုံးကျွန်တော်တို့ကဒီ browser ထဲမှာပေါ့နော်။ဒီ Power BI download ဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်လိုက်မယ်။အဲဆိုလို့ရှိရင်အခုလိုမျိုးမြင်ရမယ်ပေါ့နော်။ Power BI website လေးရှိမယ်။ဒါလေးကိုနှိပ်ပေးလိုက်မယ်ပေါ့။ဆိုတော့ဒီမှာဆိုလို့ရှိရင်သူကကျွန်တော်ဒီ Microsoft Power BI မှာကျွန်တော် Microsoft ကနေလည်းသွင်းလို့ရတယ်ပေါ့နော်။ဒါပေမဲ့ဒီကနေသွင်းနေဆိုတာကတစ်ခါလေကြောက်လို့ရှိရင်ကျွန်တော်တို့ဒီPower BI software မှာ version မှာကျွန်တော်နည်းနည်းလေး issue တက်တယ်ပေါ့နော်။အဲ့ဒါလေးနည်းနည်းပါတတ်တယ်ဆိုတော့ကျွန်တော်ဘယ်ကနေပဲသွားမလဲဆိုလို့ရှိရင်ဒီဘက်ကကျွန်တော် Microsoft Power BI desktop ဆိုတဲ့ဘက်ကပဲသွားမယ်ပေါ့နော်။ဆိုတော့ဒီမှာကျွန်တော် download ကိုနှိပ်ပေးလိုက်မယ် Okay ဆိုတော့ဒီမှာဆိုရင် Microsoft Store ကိုသွားပြီးဖွင့်နေတာပေါ့နော်။ဆိုတော့ဒါအဆင်မပြေဘူးကျွန်တော်တို့ advanced download option ပဲသွားမယ်။ဒါဆိုလို့ရှိရင်ခုလိုမျိုးdownload လုပ်လို့ရတဲ့ website ကိုရောက်လာပြီပေါ့နော်ဒီမှာဆိုလို့ရှိရင်လက်ရှိ Power BI ရဲ့ version ကိုပြပေးထားတယ်နောက်သူ publish လုပ်ပေးထားတဲ့ date ကိုလည်းပြပေးထားတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါကျွန်တော်က20ရက်တလ2024ဆိုတော့ဒါကျွန်တော်နောက်ဆုံး version လို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အခုလက်ရှိအချိန်မှာဆိုတော့ဒီမှာဆိုလို့ရှိရင်ကျွန်တော်က file မျိုးစား2မျိုးရှိမယ် PBI desktop setup ပြင်နောက်ကကြတော့ကျွန်တော်နောက်ကနေ64ဆိုပြီးတော့ပါတဲ့ဟာလေးရှိမယ်ပေါ့ဆိုတော့ဒီမှာကကျွန်တော်က system requirement ကိုကြည့်ပြီးတော့မှကိုသွင်းထားတဲ့ကိုယ့်ရဲ့ window version နဲ့ကိုက်ညီမှုရှိမရှိကိုကျွန်တော်ဒီမှာတစ်ချက်လာစစ်ပေးဖို့လုပ်မယ်ပေါ့နော်ဆိုတော့ Power BI desktop ကကျွန်တော်တို့က32 bit လည်းသွင်းလို့ရတယ်64 bit လည်းသွင်းလို့ရတယ်ပေါ့နော်ဒါပေမဲ့အခုခေတ်မှာတော့ကျွန်တော်တို့ဒီ32 bit laptop ဆိုတာကမရှိသလောက်ရှားသွားပြီပေါ့နော်အားလုံးက64 bit နီးပါးလောက်ပဲသုံးနေရတာဆိုတော့အဲ့တော့ကို laptop ကပဲဖြစ်ဖြစ်ကိုယ့်ရဲ့ computer ဖြစ်ဖြစ်ပေါ့နော်ဒီ64 version home ကိုကျွန်တော်ဘယ်လိုစစ်မလဲပေါ့ဆိုတော့ဒီနေရာမှာကျွန်တော်တို့က about your PC ဆိုပြီးတော့မှာပေါ့နော်ဒီနာ search bar လေးကနေကျွန်တော်ရိုက်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ system ကို laptop information ရောက်သွားမယ်ရောက်သွားတဲ့အခါမှာဆိုလို့ရှိရင်ဒီမှာကြည့်လိုက်မယ်ပေါ့နော် system type မှာကျွန်တော်ဒီမှာ64 bit operating system ဆိုပြီးကျွန်တော်တို့ပြပေးထားတယ်ပေါ့ဟုတ်ပြီနော်ဆိုတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဒါအဆင်ပြေတယ်ကျွန်တော်တို့က download ကိုနှိပ်ပေးလိုက်မယ်ပေါ့ဆိုတော့ဒါဆိုလို့ရှိရင်ဒီနေရာမှာဘယ်ဟာကိုရွေးမလဲလို့ကျွန်တော်တို့နည်းနည်း weird ဖြစ်စရာရှိတယ်ကျွန်တော်အောက်ဆုံးကဒီ64လို့ပါတဲ့ဟာလေးကိုပဲရွေးပေးလိုက်မယ်ဒါဆိုလို့ရှိရင်ဒီဘက်မှာကျွန်တော် download ကလေးကြာလာမယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့ရှိပြီးသားမို့လို့ဒီဟာကို download မလုပ်တော့ဘူးပေါ့နော်ကျွန်တော်ခုနက download လုပ်ထားပြီးသားမို့လို့ဆိုတော့ install လုပ်တဲ့ဘိုင်ကိုကျွန်တော်သွားလိုက်ကြမယ်ဆိုတော့ကျွန်တော်တို့ရဲ့ download folder ကိုဖွင့်မယ်ပေါ့နော်ဖွင့်လိုက်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ရဲ့ဒီကျွန်တော်တို့ download လုပ်တာပြီးသွားပြီဆိုလို့ရှိရင်ဒီ Power BI desktop ဆိုတာလည်းရှိနေလိမ့်မယ်ပေါ့ဆိုတော့ဒါလေးကို left click နှစ်ချက်နှိပ်ပြီးတော့မှကျွန်တော် install လုပ်ကြမယ်အဲဆိုရင်သူစာရေးပေါ်လာပြီပေါ့နော်ဒီမှာကျွန်တော် next ကိုနှိပ်ပေးလိုက်မယ်အဲဆိုရင် yes ပဲနှိပ်ပေးလိုက်မယ်တော့ခဏဆောင်လိုက်ပြီလို့ရှိရင်ဒီမှာကျွန်တော်တို့က next ကိုဆက်နှိပ်ပေးလိုက်မယ်ပြီးလို့ရှိရင်ဒီမှာ I accept ဆိုတာလေးကိုရေးပေးပြီးတော့မှကျွန်တော်တို့ next ကိုဆက်နှိပ်မယ်ပေါ့နော်ပြီးလို့ရှိရင်သူ default folder ဘက်အတိုင်းပဲထားမယ်ဒီမှာ create desktop shortcut ကရွေးပေးလဲရမရွေးပေးလဲရပါတော့เนาะရွေးပေးရင်တော့သူကဒီကျွန်တော်တို့ desktop ပေါ်မှာမြင်နေရလိမ့်မယ်ဆိုတော့ install နှိပ်ပေးလိုက်မယ်အဲဆိုရင်သူ install လုပ်နေပြီပေါ့เนาะခဏစောင့်ပေးလိုက်မယ်ဆိုတော့အချိန်တစ်ခုတော့ခဏစောင့်ပေးရမယ်ပေါ့เนาะကျွန်တော်ဆိုတော့ကျွန်တော်ဒီနားမှာ recording link ကိုခဏ pause လုပ်ထားလိုက်မယ်ပေါ့เนาะ recording video အချိန်ကြာနေမှာဆိုလို့
ဆိုတော့ကျွန်တော်တို့ဒီအချိန်ခဏလောက်စောင့်ပြလိုက်လို့ရှိရင်ကျွန်တော်ဒီလိုမျိုးလေးပေါ်လာလိမ့်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒါကျွန်တော် Power BI desktop ကိုချက်ချင်းဖွင့်မယ်ဆိုလို့ရှိရင်ဒီ image ကလေးဒီတိုင်းလေးပဲထားပေးလိုက်ပေါ့နော်။ Okay မဖွင့်ချင်သေးဘူးဆိုလို့ရှိရင်လည်းဒါလေးကိုဖြုတ်ထားပေးလိုက်ပေါ့ဆိုတော့ကျွန်တော်တခါတည်းဖွင့်စေချင်လို့ finish ကိုပဲနှိပ်ပေးလိုက်ပြီပေါ့နော်။ဆိုတော့ဒီမှာဆိုရင်ကျွန်တော်ဒီမှာ desktop မှာဒီ Power BI desktop ဆိုပြီးတော့မှပေါ်လာတာလေးကိုကျွန်တော်တွေ့ရလိမ့်မယ်ပေါ့။ဒါဆိုရင်ဒီမှာ Power BI desktop စာပြီးပွင့်သွားပြီပေါ့နော်။ဒီလိုမျိုးပေါ်လာပြီကျွန်တော် data ထည့်ရပေါ်လာပြီဆိုလို့ရှိရင်ဒါကျွန်တော်တို့က Power BI ကိုစပြီးတော့မှအဆင်ပြေပြေကျွန်တော်သွင်းလို့ပြီးသွားပြီပေါ့နော်ဆိုလို့ရှိရင်ကျွန်တော်ဒါလေးပြန်ပိတ်ပေးလိုက်မယ်။